ကထိန်သင်္ကန်းဆိုတာကျောင်းတိုက်တတိုက်မှာတန်ခါကိုလှူတဲ့သင်္ကန်းကိုခေါ်တယ်။ဝါကျွတ်လို့လှူတဲ့သင်္ကန်းတိုင်းကိုကထိန်သင်္ကန်းမခေါ်ဘူး။ဝါဆိုသင်္ကန်းနဲ့ရောပြီးတော့ဘုန်းကြီးတပားကိုလည်းကတ်တာကထိန်သင်္ကန်းလို့သူတို့ကယူဆတယ်။ဒါဟာဘာဖြစ်လို့မသိလို့နော်။ကထိန်သင်္ကန်းဆိုတာဟာဝါကျွတ်လို့ကတ်တဲ့သင်္ကန်းကိုခေါ်တာမဟုတ်ဘူး။ဝါကျွတ်တိုင်းကထိန်သင်္ကန်းမဖြစ်ဘူးကထိန်သင်္ကန်းဆိုဒီမှာနားလည်အောင်ပြောရမယ်ဆိုရင်ကထိန်သင်္ကန်းဆိုတာကျောင်းတိုက်တတိုက်ကိုတစ်ချိန်ပဲကတ်ရမယ်အဲ့ဒီကတ်တဲ့ကထိန်သင်္ကန်းဒီတန်ခိကသင်္ကန်းပဲဖြစ်ရမယ်ပုဂ္ဂိုလ်တယောက်ကိုမလှူရဘူးဘုန်းကြီးတစ်ပါးကိုလှူလို့မရဘူးတန်ခါကိုပဲလှူရတန်ခါကိုရည်စူးပြီးတော့လှူရလှူတဲ့အချိန်ကလည်းပဲသတင်းညွှန်လာပြီးကြတရနေ့ကနေတစောင်းပုံးလာပြီးအတွင်မှာလှူတယ်လှူတဲ့အခါမှာဒါကထိန်သင်္ကန်းကထိန်ခင်းမှုအတွက်လှူပါတယ်ဆိုတာတန်ခါနဲ့ကြောင်းလိုက်ဘုန်းကြီးမြင့်နိုင်လည်းကထိန်သင်္ကန်းကတ်လို့မရဘူးကထိန်သင်္ကန်းလက်ခံတိုက်တဲ့ပုဂ္ဂိုလ်ဟာပုရိမဝါဆိုပြီးတော့ပထမပဝရဏနေ့မှာပဝရဏပြည့်တဲ့ဝါကျွတ်တဲ့ပုဂ္ဂိုလ်မျိုးသာလင်ကထိန်သင်္ကန်းကတ်လို့ရတယ်အဲ့ဒါလေပုဂ္ဂိုလ်တိုင်းကိုကတ်လို့မရဘူးတန်ခိခဟိုသာကတ်လို့ရဒီလိုသဘောပေါက်တာအဲ့ဒါလို့မဟုတ်လို့ရှိရင်ဝါဆိုဥမှဝါဆိုသင်္ကန်းကတ်တယ်လို့ဝါကျွတ်တဲ့ခါကျတော့ကထိန်သင်္ကန်းဆိုပြီးတော့လာကတ်ကြအဲ့ဒါဘာသာရေးနဲ့ပတ်သက်ပြီးဘောဓုတ္တမရှိရရောက်တော့ကထိန်သင်္ကန်းဆိုဒီမှာကြောင်းတိုက်နဲ့တွဲဖက်ပြီးတန်ခါကိုကတ်တဲ့ဟာမျိုးဖြစ်ရမယ်ဒီကြောင်းကိုကထိန်ခင်းဒီကြောင်းတန်ခါတန်ခါကိုရည်စူးပြီးတော့ကတ်အဲ့ဒါလို့ဆုံးလို့တယ်ဒီပြင်အချိန်ကတ်တာတို့တဝုဒ္ဒလေကတ်တာတို့ဆိုကထိန်သင်္ကန်းလို့မခေါ်ရဘူးကထိန်သင်္ကန်းခေါ်လို့မရဘူးဝါကျွတ်တဲ့အချိန်မှာလှူတဲ့သင်္ကန်းပဲဝါဆိုဦးလှူတာကိုဝါဆိုသင်္ကန်းခေါ်သလိုဝါကျွတ်မှလှူလဲဝါဆိုခြင်းကြောင့်ရတဲ့သင်္ကန်းဆိုပြီးတော့ဝါဆိုသင်္ကန်းခေါ်လို့ရတယ်ပေါ့သို့မဟုတ်ဝါဆိုသင်္ကန်းမခေါ်ခြင်းဝါကျွတ်သင်္ကန်းလို့ခေါ်ခြင်းခေါ်ကထိန်သင်္ကန်းကတော့ခေါ်လို့မရကထိန်သင်္ကန်းဆိုဒီမှာခေါင်းကြီးတွေသုံးတဲ့သင်္ကန်းသုံးတယ်ရှိတယ်ထဲမှာတထဲပဲကတ်အဓိကနှစ်ထပ်သင်္ကန်းပဲဖြစ်စေဧကတိပဲဖြစ်စေသိမ့်မိုင်ပဲဖြစ်စေတထဲပဲလိုအပ်တယ်ကျန်နာကအချမ်းညာအနေနဲ့ကတ်တယ်လို့ကထိန်သင်္ကန်းဒီတထဲတည်းပဲဖြစ်တယ်အဲ့ဒီတထဲဒီတန်ခါကိုသာလှူရမယ်ပုဂ္ဂိုလ်လှူလို့မရဘူးဘုန်းကြီးတစ်ပါးကိုသွားပြီးလှူရင်ကထိန်သင်္ကန်းမဖြစ်ဘူး